哈，哎，那这种票完了啦？ဟုတ်တယ်တရားမျှတမှုမရှိလို့စီးပွားရှာတာချင်းအတူတူပဲအိန္ဒိယရောက်တာနဲ့ကျမအမှုကိစ္စတွေအကုန်လုံးလုပ်ရတယ်ရှင်ကတော့ပြန်ရောက်တာနဲ့ဖုန်းလေးတစ်လုံးနဲ့စိန်ကြဘာတောင်းဝန်ယူမှုမှလည်းမရှိဘူးရှင်ပြင်မဲလို့ကျမလည်းပြင်မဲတယ်ကျမဆက်ပြီးတော့တီးမခံနိုင်တော့ရှင်နဲ့ကျမနဲ့ရှေ့ဆက်ပြီးဘလို့မှမဖြစ်နိုင်ပါဘူးလေ哈，哎，那这种票完了啦？ ဟုတ်တယ်တရားမျှတမှုမရှိလို့ တရားမျှတမှုမရှိလို့ဟုတ်လားအေးစိတ်မဆိုးပါနဲ့မမရဲ့နော်ရ shopping သွားလိုက်စိတ်ဆိုးနေရဒါစလင်းဘက်တွေပါညာဝယ်လိုက်နော်ရ make up တွေပါတွေဝယ်လိုက်အောင်ဒီနေ့တွေမှာခေါ်ပါနော်အေးလိမ်ပါတယ်ဟော ။အိုးကိုကိုကြီးရလေ။ခုနကတော့စိတ်တူလို့ပြောမိတာပါ အေးပါဝင်ပြပါဦး ။အိမ်တော်ရေးဆိုတာလေပြီးခဲ့ချင်းနဲ့နားလည်မှုရှိရတာပေါ့။ဟုတ်ဘူးလား ဟုတ်တာပေါ့ဘုံမမနားလဲသွားပြီလားယောက်ျားကို ။နားလည်တော့ပါပြီ နားလဲသွားပြီဆိုရင်ညင်းချက်ဆက်ချက်လိုက်အောင်နော်ဟောဖုန်းတော့ကြည့်လိုက်အောင်မယ် ။တချစ်ပဲစစ်တာ။